brain နဲ့ပတ်သက်တဲ့အင်္ဂလိပ်စကားလုံးများ take a break အနားယူပါနားလိုက်ပါ coffee break coffee တောက်နာချင်း lunch break နေ့လယ်စာစားနာချင်း short break ခဏတစ်ဖြုတ်အနား quick break မြန်မြန်နားလိုက်ချင်း break time နားချင်း need a break အနားလိုနေပြီ break over နားချင်းပြီးပြီ break starts နားချင်းစပြီ no break အနားမရဘူး break it ခွဲထုတ်လိုက်ချိုးလိုက် break down ချိုယွင်းပျက်စီးသည်ဆက်ပြက်သည် break up ကွဲပြားသည်ချစ်သူများအဖွဲ့ break in ခိုးဝင်သည်အတင်းဝင်သည် break out ထွက်ပြေးသည်ပေါက်ကွဲထွက်သည်စစ်ပွဲယောဂ break free လွတ်မြောက်သွားသည် break loose လွတ်ထွက်သွားသည် break away ခွဲထွက်သွားသည် break through ထိုးဖောက်အောင်မြင်သည် break inside စိတ်ကြိုးပဲ့သည် heartbreak နှလုံးသားကွဲခြင်း break heart စိတ်နှလုံးကိုနာကျင်စေသည် break rules စည်းမျဉ်းကိုချိုးဖောက်သည် break promise ကတိဖြတ်သည် break silence တိတ်ဆိတ်မှုကိုချိုးဖျက်သည် break news သတင်းကြေညာသည် break record စံချိန်ချိုးသည် break habit အကျင့်ကိုဖျောက်သည် break limit အကန့်အသတ်ကိုကျော်လွန်သည် break point အဆုံးဖြတ်အချက်ကွဲမြဲအချက်